ိုင်ရှင်မရှိရဲ့မြစ်ကိုရှာပါဘဝမှာကိုကျင်းစာတရားကိုအနီနာကလာမင်းကိုပဲဖမ်းပါအနေမရှိနိုင်နဲ့အိမ်မက်ကိုပဲမှတ်ပါမလဲစားတတ်တဲ့အရှိန်မှာခိုးပါကိုကိုတကယ်လာစေချင်လို့ခင်ပရဲ့လမ်းကိုပဲရှောက်ပါအတင်းလို့ရဝင်စားမလို့တဲ့တကားကိုပဲခောက်ပါအစင်တမခွဲတဲ့တိမ်ကိုရှာပါကိုတကယ်ပြန်ကောင်းစေချင်တာချင်းတည်တဲ့ရာသီဥတုအောင်မှာပဲဖြားနာပါပြန်ထံမိမဲ့မရောက်မာတဲ့မုံတိုင်းမျိုးတွေ့မှာပဲလွင်ပါ အကျံစီမရှိရဲ့ကျိုးကိုရှာပါကို့ကိုမျက်နာမငယ်စေတဲ့ပရင်ပေါက်ကနေပဲငေးပါ ထောင်ချောက်မစင်ထားတဲ့ပခုံးကိုပဲမှီပါအရာခဏခဏမပြောင်းနဲ့ကောင်းကင်အောင်မှနေပါကို့ကိုတကယ်ကြက်ကြက်ပေါင်းဆုပ်ထားမဲ့နှွေးမှပဲအချီနောက်ခံပါတတောင်တတာဖြစ်စီမဲ့နှုတ်မှပဲနှက်ပါလလောကင်ကင်ရှိတဲ့အရှိတ်ကိုရှာပါကို့ကိုထပ်ပြီးမဖိနိုင်မဲ့ဝန်းကိုပဲထမ်းပါတွေးသည်မြင်သည်မြကိုလှမ်းမခေါ်တတ်တဲ့အမိုးအောက်မှာပဲခိုးပါ အစိတ်မရှိရဲ့ကြေကိုရှာပါကိုကိုတကယ်ဖိတ်ခေါ်ရတဲ့တွင်စီပဲသွားပါပြန်လဲကြည့်စရာမလိုတဲ့မြစ်တာကိုပဲရွှေပါမာယာမရှိတဲ့အပင်ကိုရှာပါကိုလက်လန်းမြေနေရကအပွင့်ကိုပဲခူပါနောက်ဆန်တင်းစားမလိုတဲ့ကျိုးကိုပဲချီပါပြန်ပမရှိရဲ့လှေကိုရှာပါကို့ကိုပျော်ရွှင်စေတဲ့ရာသီဥတုမှာပဲနေပါအညိုတိမ်မကြည့်တဲ့ရေကိုပဲတောက်ပါအဖော်မရှိတဲ့ရုံကိုရှာပါ ကိုကိုလလလလရှိရဲ့မျက်ခင်းပြင်ပေါ်မှာပဲအိပ်ပါမျက်နာပူစရာမလိုတဲ့နာယံကိုပဲမိပါဘဝမှာကိုချင်းစာတရားကိုမမားပြီမယ်ရှင်ပြခွင့်မရလို့ဖွင့်မပြောပြခဲ့တဲ့အမှန်တရားတွေရှိခဲ့ဘူးရယ်ဘဝမှာတခါတလေငေးကြည့်နေုံကလွဲပြီးဘာဆိုဘာမှမတတ်နိုင်ခဲ့တဲ့အရာတွေရှိခဲ့ဘူးရယ်ဘဝမှာနှိမ့်ချတတ်သူရဲ့စကလုံးကြောင့်ဆွေးနှုတ်ရခက်တီမြတ်တဲ့စိုက်ဝင်တယ်လို့မျိုးတရားရရခဲ့ဘူးရယ် ဒါကြောင့်ကိုအနာမနေချင်လို့ထွက်သွားတဲ့သူတွေကိုတခြားလောက်တော့ငဲကြည့်တနေလို့ပြတ်မတန်းကြတော့အပြုံးနဲ့ကြည့်နေတဲ့သူတွေရဲ့လက်ထဲကဒါကနောက်ကျောက်ထိုးဖို့လားရှင်ဘတ်ထဲထိုးဖို့လားပြန်လဲမကြည့်တော့ဘူးလက်ကမ်းမလို့နဲ့လက်ကသွားတဲ့သူတွေရဲ့အရှောင်ပြောင်းတက်တဲ့စိတ်ထဲမှာကိုချင်းစာတရားအစနာလေးများရှိလိမ့်မလားလို့ဝင်ချမကြည့်တော့ဘူးကဲတော့တချို့မျက်လုံးနဲ့ကြည့်လေမမြင်နိုင်တဲ့အရာတွေကိုကိုနှလုံးသားနဲ့မြင်ခဲ့ရပြီပဲအမြင်ကိုကြက်ဖို့အငက်ခံနိုင်ရမယ် စားကျင်နာရီအတွက်အငတ်ခံနိုင်ရမယ်။သွားကျင်နာရီအတွက်အငတ်ခံနိုင်ရမယ်။ကြွားကျင်နာရီအတွက်အငတ်ခံနိုင်ရမယ်။ကြောကျင်နာရီအတွက်အငတ်ခံနိုင်ရမယ်။ချစ်ကျင်နာရီအတွက်အငတ်ခံနိုင်ရမယ်။အချိန်မပြောင်းတည်မီဖို့အငတ်ခံနိုင်ရမယ်။ဖြစ်ကျင်နာရီကိုအငတ်ခံပြီးဖြစ်တဲ့နာရီကိုအစာမြေများကျရင်လူတိုင်းအမြင်ကိုတတ်နိုင်တယ်။